မင်္ဂလာပါခင်ဗျာရောင်ခင်းတက်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်နေပြီးတော့အေလာလီတက်ကိုရှော့တိုက်ဒုံးနဲ့တိုက်ခတ်မှုအပါအဝင်မစ်ရှင်တွေကိုပြည်သူကာကွယ်တပ်ဖွဲ့တွေအနေနဲ့လုံခြုံရေးအရာခက်ခက်ခဲခဲပေါ်ဆောင်နေရသလို Brave Warrior for Myanmar BWM အဖွဲ့ကနေရှော့တိုက်ဒုံးနဲ့တိုက်ခတ်တဲ့မစ်ရှင်6ခုကိုလည်းတရားဝင်အသိပေးထားပါတယ်ရန်ကုန်မန္တလေးအပါအဝင်မြို့ကြီးတွေမှာမီးပြတ်တောက်မှုအလွန်ဆိုးရွားနေပြီးတော့လေးနိုင်ချာမိပေမိဖြက်စနစ်လို့ဆိုပေမဲ့လက်တွေမှာမိပြက်တာကပုံများနေတဲ့ဆိုတဲ့သတင်းပါဝင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းသတင်းကတော့နေပြီးတော့အေလာလီတက်ကိုရှော့တိုက်ဒုံးနဲ့ပြစ်ခတ်တိုက်ခိုက်မှုအပါအဝင်မစ်ရှင်တွေကိုပေါ်ဆောင်တဲ့နေရာမှာပြည်သူကာကွယ်ရေးတပ်ဖွဲ့တွေအနေနဲ့လုံခြုံရေးအရာခက်ခက်ခဲခဲဆောင်ရွက်နေရတယ်လို့ MKCDF အဖွဲ့ဥက္ကဋ္ဌကနေရန်ကုန်ခေတ်တက်ကိုပြောပါတယ်ဧပြီလ16ရက်နေ့ကနေပြီးတော့အေလာလီတက်ကိုပြည်သူကာကွယ်တပ်ဖွဲ့တွေကနေရှော့တိုက်ဒုံးနဲ့ပြစ်ခတ်တိုက်ခိုက်မှုဟာခက်ခက်ခဲခဲအကောင့်ထဲဖော်ရတဲ့အတွက်လုံခြုံရေးကိုအထူးသတိထားရတယ်လို့လုံခြုံရေးကိုသာပထမဦးစားပေးပြီးအလင်းအမြန်ဆောင်ရွက်ရတဲ့အတွက်သတင်းထုတ်ပြန်ရေးပိုင်းမှာအားနည်းချက်တွေရှိနိုင်တာကိုနားလည်ပေးစေခြင်းတည်းလို့ MKCDF အဖွဲ့ဥက္ကဋ္ဌကနေပြောထားပါတယ်။လက်ရှိ MKCDF အဖွဲ့ဟာ Brave Warrior for Myanmar BWN နဲ့အတူမစ်ရှင်တွေကိုပူးတွဲအကောင့်ထဲဖော်နေတယ်လို့Brave Warriors for Myanmar BWN ရဲ့ကြေညာချက်ထဲမှာ short time ဒုံးနဲ့အကြမ်းဖက်စစ်ကောင်စီရဲ့စစ်ရေးပြစ်မှတ် mission 6ခုကိုတိုက်ခိုက်ပေါ်ဆောင်ခဲ့ပြီးအဲ့ဒီ mission 6ခုထဲမှာနေပြီးတော့အေလာလီတက်ကိုပြစ်ခတ်တဲ့ mission လဲပါဝင်တယ်လို့တရားဝင်ထုတ်ပြန်ကြေညာထားပါတယ်ခင်ဗျဒီတစ်ခါတင်းသာရီတိုင်းကသတင်းကိုကြည့်အောင်ပါတင်းသာရီတိုင်းလောင်းလုံးမြို့နယ်မှာလက်နက်ကိုင်းဘူးရဲ့ဂိုင်းတစ်ခုကို PDF တပ်ဖွဲ့တွေကနေဝင်ရောက်စီးနင်းခဲ့ပြီးလက်နက်တချို့နဲ့ WY ဆေးပြားတွေတင်းစီရမိခဲ့တယ်လို့လောင်လုံး PDF တပ်ဖွဲ့ရဲ့တာဝန်ရှိသူတဦးကရန်ကုန်ခေတ်တက်ကိုပြောပါတယ်။ဧပြီလ18ရက်နေ့ညပိုင်းကလောင်လုံးမြို့နယ်ညင်းမော်ကျေးရွာအနီးမှာလောင်လုံးမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ကနေကင်းလှည့်လာတဲ့အချိန်လက်နက်ကင်ဆောင်ထားတဲ့မူရဲဂိုင်းအဖွဲ့နဲ့ထိတ်တိုက်တွေ့ဆုံပြီးပြစ်ခတ်မှုဖြစ်ပွားခဲ့တယ်ဆိုပါတယ်။အဲ့ဒီလိုပြစ်ခတ်မှုဖြစ်ပွားပြီးတဲ့နောက်မူရဲဂိုင်းအဖွဲ့ကထွက်ပြေးသွားတယ်လို့သူတို့နေထိုင်ခဲ့တဲ့နေအိမ်ကိုလောင်လုံး PDF တပ်ဖွဲ့ကနေဝင်ရောက်စီးနင်းခဲ့ပြီးလက်နက်တချို့နဲ့ WY ဆေးပြားတွေတင်စီရမိခဲ့တယ်ဆိုပါတယ်။မူရဲ့ဂိုင်းကသူတွေကိုတော့ထွက်ပြေးသွားတဲ့အတွက်ပစ္စည်းတွေပဲတင်းစီရမိခဲ့တယ်လို့အဲ့ဒီလက်နက်ကိုင်းမူရဲ့အဖွဲ့ကိုဖမ်းဆီးပေးဖို့ပြည်သူတွေကတိုင်ကြားထားတာတွေလည်းရှိတဲ့အတွက်အဲ့ဒီအဖွဲ့ကိုဆက်လက်ရေးယူမှုတွေပြုလုပ်သွားမှာဖြစ်တယ်လို့လည်းလောင်းလုံးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ LLPDF ရဲ့တာဝန်ရှိသူတဦးကပြောထားပါတယ်ခင်ဗျာခုတ်ကစကိုင်းတိုင်းကသတင်းနေနဲ့စကိုင်းတိုင်းမြင်းမှုမြို့ပေါ်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီတပ်ဆွဲထားတဲ့ရဲစခန်းနဲ့ကျောင်းဝန်းနေရာတွေကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကနေလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ dot killer pdf မြင်းမူရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်တက်ကိုပြောပါတယ်။ဧပြီလ18ရက်နေ့ကမြင်းမူမျိုးပေါ်ကရဲစခန်းနဲ့အတကာ1ကျောင်းဝင်းအတွင်းတပ်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေကိုဒေါ်လာရေးတပ်ဖွဲ့တွေကနေ80မမ3လုံး60မမ4လုံးပစ်ခတ်တိုက်ခိုက်ခဲ့တယ်ဆိုပါတယ်။အဲ့ဒီလိုတိုက်ခိုက်မှုအတွင်းအကြမ်းဖက်စစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုတွေရှိနိုင်ပြီးအတိအကျကိုတော့အတိမပြုတ်နိုင်သေးတယ်လို့ဒေါ်လာရေးတပ်ဖွဲ့တွေအတွက်လက်နက်ခဲယံအကူအညီတွေလည်းလိုအပ်နေတဲ့အတွက် DKPDF MMU ကိုတိုက်ရိုက်ဆက်သွယ်လှူဒန်းပေးကြဖို့မြစ်တာရက်ခန့်တောင်းဆိုအပ်ပါတယ်လို့လည်း DKPDF MMU ရဲ့တာဝန်ရှိသူတို့ကပြောထားပါတယ်။အဲ့ဒီလိုတိုက်ခိုက်မှုအတွင်းအကြမ်းဖက်စစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုတွေရှိနိုင်ပြီးအတိအကျကိုတော့အတိမပြုတ်နိုင်သေးတယ်လို့ဒေါ်လာရင်တက်ဖွဲ့တွေအတွက်လက်နက်ခဲယံအကူအညီတွေလည်းလိုအပ်နေတဲ့အတွက် DKPDF MMU ကိုတိုက်ရိုက်ဆက်သွယ်လှူဒန်းပေးကြဖို့မြစ်တာရက်ခန့်တောင်းဆိုအပ်ပါတယ်လို့လည်း DKPDF MMU ရဲ့တာဝန်ရှိသူတို့ကပြောထားပါတယ်။တိုက်ခိုက်မှုကိုတော့PAFD တက်ခွဲ DKPDF MMU PKDF MMU Zamni Revolution Force မြင်းမူမြို့တိုက်နယ်အနောက်ချမ်းပကပ TTA PDF နဲ့ DBBF MMU တို့ကနေပူးပေါင်းတိုက်ခတ်ခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျဒီတစ်ခါမန္တလေးတိုင်းမတရားမြို့ပေါ်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီတပ်ရဲ့စာရဖတ်ရုံနဲ့ဆက်လို့ရေးရုံတွေကအကြမ်းဖက်စစ်ကောင်စီတပ်သားတွေကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကနေ drone နဲ့ဘုံကျဲတိုက်ခတ်ခဲ့တယ်လို့ယူနီကွန်ပျောက်ကြားတပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်တက်ကိုပြောပါတယ်။ဧပြီလ18ရက်နေ့ကအကြမ်းဖက်စစ်ကောင်စီတပ်ရဲ့စစ်အဖွဲ့ရုံနဲ့ဆောက်လုပ်ရေးရုံတွေကအကြမ်းဖက်စစ်ကောင်စီတပ်သားတွေကို drone 3စီးနဲ့ဘုံဒီ3လုံးစီတပြိုင်တည်းချခဲ့ရမှာပြစ်မှတ်နေရာတိတိကျကျကိုထိမှန်ပေါက်ကွဲခဲ့တယ်ဆိုပါတယ်။နေမြေချင်းနေရအကြမ်းဖက်စစ်ကောင်စီတပ်သားတွေရဲ့ထိခိုက်သေးဆုံးမှုအခြေအနေကိုမသိရသေးသလိုအဲ့ဒီလိုဘုံကျဲတိုက်ခိုက်ခံရပြီးတဲ့နောက်အကြမ်းဖက်စစ်ကောင်စီတပ်သားတွေကလက်နက်ကင်ထွက်လာပြီးလန်သွားလန်လာတွေကိုစစ်ဆေးမှုတွေလုပ်ခဲ့တယ်လို့လဲယူနီကွန်ပျောက်ကြားတပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကပြောထားပါတယ်။အဲ့ဒီလိုတိုက်ခိုက်မှုကိုတော့
ယူနီကွန်ယောက်ျားတပ်ဖွဲ့နဲ့စိန်ပန်းနီနီဒရုန်းတပ်ဖွဲ့တွေကနေပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့ဆက်ပြီးတော့လဲမြို့ပေါ်မှာမစ်ရှင်တွေကိုဒရက်ဇက်ပေါ်ဆောင်သွားမှာဖြစ်တာကြောင့်ပြည်သူတွေအနေနဲ့အကြမ်းဖက်စစ်ကောင်စီနဲ့တပ်ဆိုင်တဲ့နေရာတွေကိုရှောင်ရှားပေးကြဖို့ကိုပါယူနီကွန်ယောက်ျားတပ်ဖွဲ့ကနေမြစ်တာရက်ခံထားပါတယ်ခင်ဗျအခုတခါရန်ကုန်မန္တလေးပါဝင်မြို့ကြီးတွေမှာအခုရပိုင်းတွင်မိပြတ်တောက်မှုအခြေအနေအလွန်ဆိုးရွားလာနေပြီးတော့စစ်ကောင်စီဘက်ကတော့လေးနိုင်ချမီးပေးမီးဖြတ်စနစ်နဲ့အလှဲ့ကြမီးပေးနေတယ်လို့ထုတ်ပေါ်ပြောဆိုထားပေမယ့်လက်တွေ့မှာလျှက်စစ်မီးမလာတာကပုံများနေတယ်လို့မြို့နေပြည်သူတွေကပြောပါတယ်။မန္တလေးမြို့မှာဆိုရင်ဒီအပိုင်းလျှက်စစ်မီးဆိုးဆိုးဝါးဝါးပြက်နေပြီးတော့တညာလုံးမှာနှစ်နာရီပြည့်အောင်တော့မလာတော့တယ်လို့ပေးခြင်းတယ်လို့ပေးလာခြင်းတယ်လို့လာလုံနေပြီးမလာတာကများနေတဲ့အပြင်အကြမ်းဖက်စစ်ကောင်စီတပ်သားတွေနေတဲ့နန်းတွင်ထဲမှာကြတော့မီးမပြတ်ဘဲပြည်သူတွေကိုတမင်ဒုက္ခပေးထားတာဖြစ်တယ်လို့မန္တလေးမြို့ကပြည်သူတို့ကပြောထားပါတယ်အလားတူရခိုင်တိုင်းတွင်းကမြို့နယ်တွေမှာလည်းတရက်စစ်မီးပြတ်တောက်မှုအခြေအနေဟာအလွန်ဆိုးဝါးနေတယ်လို့လေးနာရီအလှဲ့ကျမီးပြတ်မီးပေးစနစ်ကိုကျင့်သုံးနေတာတော့ညာဘက်ချင်းဒီမှာဆိုရင်တရက်စစ်မီးပုံမှုပြတ်တောက်လာနေတယ်လို့လည်းရန်ကုန်မြို့နယ်ပြည်သူတွေကပြောကြပါတယ်အလှဲ့ကျမီးပေးစနစ်နဲ့မီးပေးနေတာကတော့ဟုတ်ပေမဲ့ညာဘက်တွေမှာမီးမနိုင်ရင်မြို့နယ်တွေကမဖြတ်ပဲဓာအားပေးယုံအခွဲတွေကနေဖြတ်ကြတာဖြစ်တယ်လို့system breakdown ဆိုရင်တော့အကုန်ပြတ်မှာပါဆိုပြီးတော့လေရန်ကုန်တိုင်းလျှက်စစ်တအားပေးရေးဌာနမှာရှိတဲ့ဝန်ထမ်းတခုကပြောထားပါတယ်ရန်ကုန်မြို့ကန်တချို့ကလည်းလျှက်စစ်မီးပြတ်တောက်မှုအခြေအနေဟာလာချိန်လဲပြတ်ပြတ်ချိန်လဲပြတ်ဖြစ်နေပြီးတနေ့ကိုဖျန်းမြ၄နာရီလောက်တာမီးရတော့တယ်လို့လည်းပြောထားပါတယ်ခင်ဗျဒီတစ်ခါရန်ကုန်မြို့ပြတော်လှန်ရေးအားစုတွေဖြစ်တဲ့ကြီးမနိုင် networks GMD 18နဲ့မရန်ကုန် Democratic Front MDF တို့ကနေပြည်သူရင်ဝင်ရဲ့ဖျဲသည့်စီမံချက်ပုံမအောင်မြင်စေရအတွက်ရန်ကုန်နဲ့မန္တလေးမြို့တွေရဲ့လူစီကားရနေရာတွေမှာပိုစတာစာရွက်2000ကျော်ကိုဒီကနေ့ဧပြီလ19ရက်နေ့မှာဖြန့်ကျဲခဲ့တဲ့လှုပ်ရှားမှုပြုလုပ်ခဲ့တယ်လို့သိရပါဗျ။ပြည်သူတွေပါဝင်အကြမ်းဖက်ဆက်ကောင်စီလက်အောက်ကရုံးမထွက်နိုင်တဲ့တပ်သားတွေကအစအမှန်တရားအတွက်ပြည်သူဘက်ကရက်တီဖို့ဖျဲသည့်အဖြစ်တပ်တွင်းသတင်းတွေကိုပေးပို့ပြီးဖျဲသည့်လှုပ်ရှားမှုရည်ရွယ်ချက်နဲ့စာရွက်တွေကိုဖြန့်ဝေခဲ့တာဖြစ်တယ်လို့သိရပါဗျ။အဲ့ဒီလိုဖျဲသည့်ပြည့်စဲကောင်စီနဲ့ပတ်သက်တဲ့အကြောင်းအရာတွေတက်တွင်းသတင်းတွေကိုပေးပို့တဲ့အတွက်လဲလုံခြုံစိတ်ချရမှုရှိပြီးစုငွေတွေပါရရှိနိုင်မှာဖြစ်တယ်လို့သိရပါတယ်။အဲဒီလိုဖျဲသည့်ပြည့်တက်တွင်းသတင်းတွေပေးပို့ပြီးတော်လှန်ရေးမှာပါဝင်လို့တဲ့သူတွေအနေနဲ့ပြည်သူရင်ဝင် Facebook Page နဲ့ Telegram ကနေတဆင့်ဆက်သွယ်သတင်းပေးပြီးစုငွေတွေလဲရယူနိုင်မှာဖြစ်တယ်လို့သိရပါတယ်ခင်ဗျ။ဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ္တကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။ကျွန်တော်နားငယ်ပါ။